A71 နေနဲ့ပြတာတဲ့မေးခွန်းမှာတော့ find an equation of the circle of radius for center at -1,2 in standard form အဲ့တော့ circle equation ကိုရှားခိုင်းနေသူ့ဆရာတော့ standard form အနေနဲ့ဖော်ပြပေးအောင်ဖြစ်ပါတယ်အဲ့ဒီမှာဆရာတော့ radius r ပြတာတဲ့ center ဆိုရင်တော့ဆရာတော့ h, k ကိုပြတာတာဖြစ်ပါတယ်ဒါကြောင့်မို့ solution အနေနဲ့ radius r က for center ပြတဲ့ h, k က -1,2The equation of the circle is ဆိုရင်ဆရာတော့ standard form အနေနဲ့ဒီ h ရဲ့ k နေရာမှာအစားသွင်းရမယ်ပြီးတော့ r နေရာမှာအစားသွင်းလိုက်လိုချင်တဲ့ equation ရအောင်ဖြစ်ပါတယ်။ဒါကြောင့်မို့ h minus -1 ဆိုတော့ plus ဖြစ်သွားပြီးတော့ h plus 1 whole square plus y minus k နေရာမှာ2 whole square equal to r က formula လို့ force square အဲ့တော့ force square ဆိုတော့16ဆိုတော့ဆရာလိုချင်တဲ့ဒီ equation of the circle ကိုရရှိမှာဖြစ်ပါတယ်။Example 2 အနေနဲ့ find an equation for the circle with center -1,2 that passes through 3,-1 အဲ့တော့ဒီမှာလဲဆရာတို့ circle equation ကိုရှာခိုင်းတယ်ဒါသူ့မှာ center အနေနဲ့ဆရာတို့ဗဟိုပေးရတယ်ပြီးတော့သူက 3,-1 ဆိုလဲဒါကဆောက်ရမ်းပုံမှာရှိတဲ့အမှတ်တမှောက်ပေးရတယ်အဲ့တော့ဒါဆို center နဲ့သူ့ရဲ့ center ဆိုတဲ့ fit point နဲ့ဆောက်ရမ်းပုံမှာရှိတဲ့အမှတ်တမှတ်ပေးရတော့သူတို့ရဲ့ radius ဖြစ်တဲ့ distance ကိုဆရာတို့ဒါ distance formula သုံးပြီးဆရာတို့ရှားမယ်။ဒီနည်းပြောရင်ဒီကနေပြီးဆရာတို့ဘာရှားမလဲ radius r ကိုရှားမယ်။အဲ့တော့ r သိမယ်ဒီမှာဆရာတို့ h, k သိတယ်ဆိုတော့ဆရာတို့ရှားလေးရအောင်ဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ h, k က -1, 2ဒါကိုဆရာတို့ဆောက်ရမှာရှိတဲ့အမှတ်ကို h1, y1 လို့ဆရာတို့ယူလိုက်မယ်။အဲ့တော့ဒီအမှတ်နဲ့ကြားမှာရှိတဲ့ distance ဖြစ်တဲ့ radius r လို့ယူရင် square root of h minus h two square plus y minus k two square ရလဲရတယ်။ဒါမို့လို့ဆရာတို့ h1 minus h2 two square plus y minus y2 two square ပေါ့။အဲ့တော့ဒီမှာတော့ဆရာတို့ကရှေ့ရအနောက်နှုတ်တာတော့ပေါ့။အဲ့တော့ -1 minus 3 two square 2 minus -1 two square ဆိုတော့ plus 1ဖြစ်သွားမယ်။အဲ့တော့ဆရာတို့ရှင်းလိုက်ရင်ဒီမှာဆရာတို့က -4 two square က16ဒီမှာ3 square 9ဆိုတော့25မလို့5 square ဆိုတော့5ရအဲ့တော့ r လည်းသိပြီ h, k လည်းသိပြီဆိုတော့သူရဲ့ equation of the circle ကိုရှာဖို့တဲ့ standard form က h minus h two square plus y minus k two square equal to r square အဲ့တော့ h ရဲ့ k ရဲ့ r မှာ60ကျူးလောက်လိုက်တဲ့အခါမှာတော့ h minus -1ဆိုတော့ plus 1ဖြစ်တဲ့ two square plus y minus 2 two square equal to 5 square 5 square ဆိုတော့25 m ပြီးတော့ဆရာတို့ဒါကိုလည်းဆရာတို့ expand လုပ်လိုက်မယ်။သူက standard form နဲ့မဟုတ်ဘူး။ဒီလား equation ပဲပြောတော့မလို့ဆရာတို့ဒီမှာတော့general form ပုံစံပြောင်းလာတာဖြစ်တယ်။အဲ့တော့ဆရာတို့ဘယ်လိုရမလဲ။ x + 1 2 square ဆိုတော့ဒါရှေ့ကိန်းနဲ့ထက်က x square ပြီးရင်ဆရာတို့တကယ်တမ်းသူ့ဆရာတို့ဖြန်းဆိုသူစဉ်းကျင်ဆိုရင်ရှေ့ကိန်းနဲ့ထက်က x square plus ရှင်းနှောင့်မြောက်ခြင်းနဲ့စာ 2x plus 1 square 1အဲ့တော့ y minus 2 2 square ဆိုရင် y square minus ရှင်းနမကျင်းနဲ့စသလို 4y plus 4 အဲ့တော့ 25 ဒီဘက်လာတော့ minus 25 equal to 0အဲ့တော့ x square plus y square plus 2x minus 4y ဒီမှာကျတော့ plus 1နဲ့ plus 4ဆိုတော့ plus 5ရှင်းလိုက်ခါမှာ minus 20 equal to 0ဆိုပြီးဒါကတော့ကျတော့ general form အနေနဲ့ဒီ circle of the equation ကိုရေးလာပြီးတော့အဖြေထုတ်လာတာပဲဖြစ်ပါတယ်Example 3နေနဲ့ပြရတဲ့မိကုံမှာတော့ find the center and radius of each of the following circles အဒီမှာအမမိကုံနေနဲ့ AB CD ဆိုတဲ့ဒီမိကုံလေးပုံမှာ circle of the equation ဒီ circle equation တွေပြရတယ်။ဒီကနေပြီးဆရာတို့ center and radius တွေကိုရှာပြအောင်ဖြစ်ပါတယ်။အဲ့တော့ solution နေနဲ့ဆရာတို့ဒီပြရတဲ့ equation တွေကို standard form ဖြစ်တဲ့h minus h two square plus y minus k two square equal to r square နဲ့ comparing လုပ်မှာဖြစ်ပါတယ်။အဲ့တော့လောလောဆယ်ခါမှာပရမဆရာနံပါတ် a တော့ဆိုရင်တော့ဒါဆိုရင် center က 3,5 သူရဲ့ radius ကဒါ16ဆိုတာ4 square မို့လို့ဆရာတို့ဒါ radius က4ဒီမှာဆိုရင်ဆရာတို့ဒါက h minus -7မို့လို့ဒါ h က -7 k က2အဲ့တော့ -7,29ဆိုတာ3 square မလို့ radius က3သူဆိုရင်တော့ဆရာ x square ဆိုတာက h minus 0 whole square ပေါ့အဲ့လိုပဲ y square က y minus 0
2 square မလို့ 0, 0 ပြီးတော့ဇာတ်လို့ဒီမှာ1ဆိုတာ1 square မလို့ radius က1ဘာဆိုလဲ h minus 0 2 square မလို့ h နေရာမှာ0 y minus 3 2 square ဆိုတော့ k နေရာမှာ3 49ဆိုတော့7 square မလို့ radius က7ဆိုပြီးတော့ဒါလိုချင်တဲ့အဖြေတွေရအောင်ဖြစ်ပါတယ်အဲ့တော့ဒီမှာနံပါတ် C မှာရှိတဲ့ x square plus y square equal to 1ကိုဆရာတို့ကဘာလို့သိရမလဲဆိုရင် unit cycle လို့ခေါ်ပါတယ် unit cycle ဆိုတာကသူ့ရဲ့ center ကို origin ဆိုတဲ့မူလမှတ်မှာထားပြီးတော့ radius အချင်းက1 unit ရှိတဲ့ cycle ကိုဆိုလိုခြင်းဖြစ်ပါတယ် example 4 အနေနဲ့ပြီးတဲ့မျိုးကမှာတော့ find the center and radius of each of the following cycles အဲ့တော့အောက်မှာပြီးတဲ့ cycle တွေရဲ့စန္ဒာနဲ့ radius ကိုရှာပြရအောင်ဖြစ်ပါတယ်။အဲဒီမှာတော့ဆရာတို့ cycle equation တွေကို general form အနေနဲ့ပြထားတာကိုတွေ့ရမှာဖြစ်ပါတယ်။အဲတော့ဒီမှာဆရာတို့ဒီ solution အနေနဲ့ဒီမှာ method ပရမနီလန်းအနေနဲ့ကတော့ဒါကိုဆရာတို့ standard form ဖြစ်အောင်ပြောင်းမယ်။ပြောင်းပြီးတော့ standard form ရဲ့ပုံစံအနေနဲ့ comparing လုပ်ပြီးတွက်မယ်။အဲ့တော့ဆရာတို့အဲ့လိုလုပ်ဖို့တွက်ဆိုရင်အရင်ဆုံးဘာလုပ်မလဲ။သူ့ရဲ့ဒီ gain တွေကိုဆရာတို့တစ်ဖက်ပို့ရအောင်။အဲ့တော့ gain တွေကိုဆရာတို့တစ်ဖက်ပို့တယ်။ပြီးရင်ဒါ completing the square method ကိုသုံးမှာဖြစ်တဲ့အတွက်ကြောင့်တို့တွေဆရာဒီနှစ်ခုပေါ့ဒီနှစ်ခုဆရာတို့က perfect square ပုံစံဖြစ်အောင်ပြောင်းဖို့စဉ်းစားအောင်ဖြစ်ပါတယ်အဲ့လိုစဉ်းစားတဲ့အခါမှာဆရာတို့ကဘယ်လိုစဉ်းစားရမလဲဆိုရင်ပရမဆင်းဆရာတို့အခုဘာလုပ်လိုက်လဲ gain တွေကိုတစ်ဖက်ပို့လိုက်တာဖြစ်ပါတယ် gain တွေကိုတစ်ဖက်ပို့ဒါပရမဆင်းနဲ့ gain တွေတစ်ဖက်ပို့တယ်ပြီးရင်နောက်တစ်ဆင့်အနေနဲ့ဆရာတို့ဒီတစ်ထက်မြောက်ပေါ်ကိမ်းတစ်ထက်ရဲ့မြောက်ပေါ်ကိမ်းအဲတစ်ထက်မြောက်ပေါ်ကိမ်းဆရာတို့ဘာလုပ်မလဲဆိုရင်ဒီမှာ3ဆင့်လုပ်မှာဖြစ်ပါတယ်တစ်ထက်မြောက်ပေါ်ကိမ်းကိုပရမဆင့်က2နဲ့စာပြီးရင်ဒုတိယဆင့်က2ထက်တင်2နဲ့စာ2ထက်တင်မယ်တတိယဆင့်အနေနဲ့2ဖက်စလုံးမြောက်မှာဖြစ်ပါတယ်နှစ်ဖက်စလုံးပေါင်းအောင်မှာဖြစ်ပါတယ်နံပါတ်စလုံးပါအဲ့တော့ဆရာတို့ဒီမှာဆိုရင် x ရဲ့တစ်ထပ်မြောက်ပေါ်ကိမ်းပြတဲ့ x ရဲ့မြောက်ပေါ်ကိမ်းကဆရာတို့ဒါ2ပေါ့ဒါ minus 2 negative 2ယူလို့လည်းရတယ်ဆရာတို့ negative 2ယူလည်းရတယ်2ယူလည်းရတယ်အဲ့တော့ဆရာက negative ဆိုရင်ဒါလက္ခဏာတွေရှောက်မှာမို့လို့ဆရာ2ပဲယူလိုက်အဲ2ဆရာတို့ဘာလုပ်မလဲ2နဲ့စားတော့1 1နဲ့ချက်တင်တော့1 square အဲ့တော့နံပါတ်စလုံးပါအောင်အဲ့တော့ဒီဘက်ကလည်း1 square ပါအောင်ဟိုဘက်ကလည်း1 square ပါအောင်နောက်တစ်ခါသူ့အတွက်ကတစ်ထပ်မြောက်ပေါ်ကိမ်းက10down နဲ့ဆိုတော့5 5နဲ့တင်တော့5 square အဲ့တော့နှစ်ဖက်စလုံးပေါင်းမှုဆိုတော့ဒီဘက်ကလည်း5 square ပေါင်းမယ်ဟိုဘက်ကလည်း5 square ပေါင်းအောင်ဖြစ်ပါတယ်ဒါကြောင့်မလို့ဆရာဒီမှာ1 square ကိုဆရာနှစ်ဖက်စလုံးပေါင်းတယ်ပြီးတော့5 square ကိုလည်းနှစ်ဖက်စလုံးပေါင်းတယ်အဲ့တော့ဆရာတို့ဒါကိုဆက်ပြီးတော့ရှင်းတဲ့အခါမှာဒီ x square minus 2x plus 1 square ကဒါနှုတ်ချင်းတကွေလုံးနဲ့ဆက်ပြမယ်သူတည်းဆိုရင်ဆရာတို့ဒါ x minus 1 those square ရမယ်ဒီမှာဆရာတို့ဒါ x square 1 square plus 10 1 plus 5 square ကြတော့ပေါင်းခြင်းတကွေလုံးတစ်ချက်မလို့ y plus 5 to square equal to 3အဲ့တော့ဒါကိုဆရာတို့ဒါ standard form နဲ့ comparing လုပ်လို့ရပြီဖြစ်တယ်အဲ့တော့ standard form ဖြစ်တဲ့ h minus h to square plus y minus k to square equal to r square ရဆရာတို့ဗာရမယ်သူရဲ့စန္ဒာအနေနဲ့ကကြတော့1, negative 5ဖြစ်ပြီးတော့ radius ကတော့ဒါ3ဆိုတာ root 3square နဲ့ညီတာမလို့ radius က square root of 3ဆိုပြီးတော့ဆရာတို့ဒါ method 1ညဒါရရှိမှာဖြစ်ပါတယ်ဆက်လက်ပြီးဆရာတို့ method 2ဒီနံပါတ် 1 ကိုပဲဒုတိယနီလန်ကိုဆက်ပြီးတော့လေ့လာကြည့်မှာဖြစ်ပါတယ်အဲ့တော့ method 2အနေနဲ့ကတော့ဆရာတို့ဒီပေးထားတဲ့ဒီ cycle equation ရဲ့ဒီ general form ကိုသူ့ရဲ့ general form နဲ့ဆရာတို့ comparing လုပ်အဲ့တော့ general form အနေနဲ့က x square plus y square plus 2j plus 2fy plus c equal to 0အဲ့တော့ဒါဆိုရင်ဆရာတို့ 2g ရဲ့ 2f ရဲ့ c ရဲ့အသုံးခုဆရာတို့ဒါ compare လုပ် 2g ကကြောက်ဆရာတို့ဘာနဲ့တူမလဲ minus 2နဲ့တူမလဲ 2f က10နဲ့တူမလဲ c ကကြောက်23အဲ့တော့သွားစားလိုက်လို့ရှိရင်ဒါ g က negative 1ကျမယ် f က5 c ကဆရာတို့ဒီမှာဆိုရင်ဒါ c equal to 23ပါအဲ့တော့ဒီမှာဆရာတို့စန္ဒာလို့ချင်းရင်သူရဲ့ဒီ point ကဘယ်လိုရမလဲ negative g comma negative f ရာဒါ negative g မို့လို့ဒါ negative g ပြီးတော့ 1, negative f ဆိုတော့ negative 5 ဆိုပြီးရပြီး radius တော့က square root
g square plus f square minus c ရ square root g square ဆိုတော့ g က negative 1 negative 1 square 1 plus 5 square 25 minus c က23ရှင်းလိုက်ရင်ဒါဆိုရင် square root of 3ဆိုပြီးတော့လိုချင်တဲ့ center နဲ့ radius ကိုရရှိမှာဖြစ်ပါတယ်။ဆရာတို့ဒါကတော့ general form အနေနဲ့ comparing လုပ်ပြီးတော့တွက်လာခြင်းပဲဖြစ်ပါတယ်။ set b ဆရာနံပါတ် b ကိုလည်း set လေ့လာကြည့်မှာဖြစ်ပါတယ်။အဲ့တော့ဒီ example 4ရဲ့နံပါတ် b အတွက်လည်းပထမ method 1အနေနဲ့ဒါ standard form နဲ့ comparing လုပ်ဖို့အတွက်ပုံစံပြောင်းမယ်။အဲ့တော့အရင်ဆုံးဆရာတို့က x square 1 square ရှိမှဆရာတို့မျှော်ကိ1ပဲရှိရမယ်။ဒါကြောင့်မို့ဆရာတို့နှစ်ဖက်စလုံး2နဲ့စားလိုက်တဲ့အခါမှာတော့ x square plus 1 square minus 2x plus 47 by 2. အဲ့တော့ကိန်းတွေကိုတစ်ဖက်ပို့မယ်။အဲ့တော့ negative 47 by 2. ပြီးရင်ဆရာတို့ဒီမှာ complete square လုပ်ဖို့တဲ့ဒီမှာဆရာတို့ x square negative 2x တော့ဆရာတို့လုပ်ရမယ်။အဲ့တော့ y square တော့ဆရာတို့လုပ်စရာမလိုပါဘူး။အဲ့တော့ဒါ y square ဆိုတာy minus 0 those square ဆိုပြီးဆရာတို့ပြောင်းလို့ရပါအဲ့တော့ဒီတော့ဆရာတို့ဒါ those square ပုံစံပြောင်းတဲ့အခါမှာတစ်ထက်ရဲ့မြောက်ပေါ်ကတွဲအဲ့တော့သူ့ကိုနှစ်နဲ့စာနှစ်ထက်တင်နှစ်ဖက်စလုံးပေါင်းအောင်မှာဖြစ်တဲ့အတွက်ကြောင့်နှစ်နဲ့စာတော့6အဲ့နှစ်ထက်တင်တော့6 square အဲ့တော့6 square ဒီဘက်လည်းပေါင်းမယ်ဟိုဘက်လည်းပေါင်းအဲ့ဒီဘက်6 square ပေါင်းတယ်ဒီဘက်ကို6 square ပေါင်းတယ်6 square ဒီမှာ36ပေါ့အဲ့တော့သူကကြတော့ဒါ minus မလို့နှုတ်ချင်ဒီကွဲလုံးနှစ်ထက်ဆိုတော့x minus 6 to square ရမယ်ပြီးရင် plus y square equal to ဒါကိုဆရာတို့ရှင်းလိုက်ရင် 72အဲ့တော့ 72 minus 47 by 2ပေါ့အဲ့တော့ဆရာတို့ဒီမှာရှင်းလိုက်လို့ရှိရင်သူကနှုတ်လိုက်ရင်ဘယ်လိုက်ရမလဲဆိုရင်ဆရာတို့2 by အပေါ်မှာဆရာတို့ဒါမနှုတ်နိုင်6အဲ့တော့12 5အဲ့တော့25ရအဲ့တော့ကျောင်းတောင် square ပုံစံပြောင်းမယ်ဆိုတော့ဒါ25က5 square 2ဆိုတာ root 2 square မလို့5 by root 2 2 square ဆိုပြီးကျတော့ရေးရဖြစ်ပါဒါကိုကျတော့ second standard form နဲ့ comparing လုပ်လိုက်တဲ့အခါမှာ h က6ရမယ် k ကကျတော့0ရအဲ့တော့ r ကတော့5 by square root 2အဲ့တော့ rational လဲလုပ်လိုက်ရင်တော့5 root 2 by 2ဆိုပြီးတော့ကျောင်းလိုချင်တဲ့ center နဲ့ radius ကိုရရှိမှာဖြစ်ပါဆက်လက်ပြီး method 2အနေနဲ့ရောက်လို့ချင်တဲ့ equation ကနေပြီးတော့ center နဲ့ radius ရဖို့အတွက် general form နဲ့ပဲ comparing လုပ်မှာဖြစ်တယ်။အဲသူရဲ့ general form လုပ်ဖို့အတွက်နှစ်ဘက်စလုံးဆရာ2နဲ့စားလိုက်တယ်။ဒါကို comparing with x square plus y square plus 2gx plus 2fy plus c equal to 0နဲ့ compare လုပ်တဲ့အခါမှာ 2g ကဆရာတို့ဘာနဲ့ညီမလဲဆိုရင်ဒီမှာဆိုရင် negative 12နဲ့ညီမယ်။ 2f အတွက်အရဆရာတို့မရှိရတဲ့ကြောင့် 0 နဲ့ညီရအဲ့ c r of 47 by 2ပေါ့အဲ့တော့ g ကိုလိုချင်တော့2သစ္စာ negative 6ရမယ် f က0 c က47 by 2အဲ့တော့ center အနေနဲ့သူရဲ့ဒီ point က negative g negative f မလို့သူတို့နှစ်ခုရှာလက္ခဏာပြောင်းတဲ့အခါမှာ6, 0 and radius က square root of d square plus f square minus c ရ equal to square root of d square က6 square မလို့ 36 plus f square 0 minus 47 by 2အဲ့တော့ pi ညီပြီးရှင်းလိုက်ရင် 25 by 2ဆိုတော့ 25 က5 square မလို့5 by root 2 rational လုပ်လိုက်တဲ့အခါမှာတော့ 5 root 2 by 2ဆိုပြီးတော့ဆရာတို့လိုချင်တဲ့အဖြစ်ကိုရရှိမှာဖြစ်ပါတယ် example 5 အနေနဲ့ describe the graphs of the following equation ဒီအမှပေးထားတဲ့ equation 3ကြောင်းအဲ့ဒီ3ကြောင်းရဲ့ graph တွေက circle လားဒါမှမဟုတ်လဲ single point လား no graph လားဆိုတော့ဆရာတို့ဒါစဉ်းစားဆုံးဖြတ်ခိုင်းတာဖြစ်ပါတယ်ဆိုလို့ရှိရင်လည်းနံပါတ် A အတွက်ဒါဆရာတို့စဉ်းစားတဲ့အခါမှာသူရဲ့ radius တန်ဖိုးကြီးတဲ့အခါမှာ radius တန်ဖိုးက negative 9အဲ့တော့သူရဲ့တန်ဖိုးက less than 0အချင်းဝက်တန်ဖိုးက0အောင်ငယ်လို့ရှိရင်သူရဲ့ equation က no graph graph မရှိဘူးဆိုတော့ဆရာတို့သိအောင်ဖြစ်ပါတယ်နံပါတ် B မှာက radius တန်ဖိုးက0ဖြစ်နေတာမဟုတ်လို့ဒါက graph က single point သူကအမှတ်တမှတ်လည်းဖြစ်နေမယ်သူက cycle ပုံစံမဖြစ်ဘဲနဲ့အမှတ်တမှတ်ဖြစ်မယ်သူရဲ့ point အနေနဲ့ကတော့ 1, negative 4 ဖြစ်မှာဖြစ်တယ်နံပါတ် C သွဲဆရာတို့ဆက်ပြောပါမယ်အဲနံပါတ် C သွဲအနေနဲ့သူပေးထားတာဆရာတို့ဒါကဒီ cycle equation general form အနေနဲ့ပေးထားတယ်ဒါကိုဆရာတို့ x square plus y square plus 2gx plus 12y plus c equal to 0နဲ့ compare လုပ်လိုက်လို့ရှိရင်တော့
2g equal to negative 4, 2f equal to 2, c equal to shall negative 44. G equal to negative 2, and f equal to 1, c are negative 44. At the end, shall g square plus f square minus c, which are g map. Shaji like g square negative 2 square molo 4, f square 1 square molo 1, minus c are minus negative 44 molo plus bit, shin like a comma, 49 is greater than 0. At a shallow doubt, the generic case of a psyche, g square plus f square minus c are greater than 0, pick a lucian, do ye grab ka psyche, pim up here. And then with the greater psyche, with center, center negative g, comma negative f molo g, ne f elegana, pian like 2, comma negative 1, and radius ka, shallow dima, radius ka square root of g square. Plus f square minus c molo 2 49 molo 7 square molo radius 7 to be lo yashi man phit bae.